နိုင်ငံ내ဆက်မှာကားတစ်စီးအလုံးအကျုံအရှိန်တင်မောင်းနေရာကမိုးပေါ်မြောက်တက်ပြီးလုံခြုံရေးဂိတ်တစ်ခုကိုဝင်တိုက်ခဲ့တဲ့ဖြစ်စဉ်ကိုကနေဒါနဲ့အမေရိကန်တို့ပူးပေါင်းစုံစမ်းနေပါတယ်။နိုဝင်ဘာလ22ရက်မှာနိုင်အာဂရာရေတခွန်ကြီးနာကကနေဒါအမေရိကန်내ဆက်မှာရှိတဲ့ Rainbow တရာမှာဆူရွားတဲ့ရင်တိုက်မှုဖြစ်ပြီးလူ2ဦးသေဆုံးခဲ့ပါတယ်။လုံခြုံရေးကင်မရာမှတ်တမ်းတွေအရအဖြူရောင်ကားတစ်စီးဟာတရာရဲ့ဂုံးတက်နေရာကိုကြောက်ခမန်းလီလီအရှိန်နဲ့ဖြတ်မောင်းရာကလေးတွေကိုအမြင့်ကြီးမြောင်တက်သွားခဲ့တာတွေ့ရပါတယ်။အဲဒီနောက်ကားဟာအရှိန်မထိန်နိုင်ဘဲအတားအဆီးကွန်ကရစ်တုံးနဲ့စောင့်မိပြီးစစ်စေးရေးဂိတ်တစ်ခုကိုဝင်တိုက်ရာကပေါက်ကွဲပြီးတော့မီးဆွဲလောင်ခဲ့ပါတယ်။အဲဒီဖြစ်စမှာကားပေါ်ပါလာသူ2ဦးလုံးသေဆုံးပြီးအမေရိကန်ရဲ့နေဆက်နဲ့အကောက်ခွန်ဝန်ထမ်း2ဦးလည်းအနည်းအချင်းတန်ရာရရှိခဲ့ပါတယ်။ရင်တိုက်မှုဟာအမေရိကန်ဖက်ချမ်းမှဖြစ်ခဲ့ပြီးတေဆုံးသူတွေကလည်းအမေရိကန်ရဲ့နယူးယောက်ပြည်နယ်တိတခန့်နေလို့ယုံကြည်ရပါတယ်။နယူးယောက်ပြည်နယ်အုပ်ချုပ်ရေးမှူးကေတီဟိုချူကအခုဖြစ်စဉ်ကိုကနေဒါနဲ့အမေရိကန်ထောက်လန်းရေးအဖွဲ့တွေပူးပေါင်းပြီးတော့စစ်ဆေးနေပြီးကနဦးတွေ့ရှိချက်တွေအရအကြမ်းဖက်တိုက်ခိုက်မှုမဟုတ်ဘူးလို့ယုံကြည်ကြောင်းသတင်းထောက်တွေကပြောပါတယ်။ဒါပေမဲ့အဲ့ဒီကောက်ချက်ဟာအတိမဟုတ်သေးဘူးလို့လည်းဟိုချူကဆိုပါတယ်။ကားဟာဆဲပီကြောကြောအမျက်လောက်ထိမြောက်တက်သွားပြီးအရှိန်ပြင်းပြင်းနဲ့ပြန်ကျလာခဲ့တာလို့မျက်မြင်တချို့ကဆိုပါတယ်။နိုင်ငံအာဏာပိုင်တွေအတွက်လောလောဆယ်အရေးအကြီးဆုံးကတော့နေဆက်ကမီးလောင်ပေါက်ကွဲမှုဟာအကြမ်းဖက်တာလားတခြားပြဿနာတစ်ခုလားဆိုတာကိုရှင်းရှင်းလင်းလင်းခွဲခြားနိုင်ဖို့ဖြစ်လာကြောင်းလည်းသိရပါတယ်။